ဒီနေ့တကြံရန်ကုန်မြို့မှာမန္တပ်အရေအတွက်လျှော့ချလိုက်တဲ့အပြင်တခြားအထွေထွေစရိတ်တွေတိုးမြင့်လာတာကြောင့်မန္တပ်လက်မှတ်ဈေးနှုန်းတွေလည်းမြင့်တက်လာပါတယ်ဒီသတင်းကိုခိုင်ပန်းသူပေးပို့ထားပါတယ်ရှင် ဒီနှစ်တကြံမှာရှင်ကျော်ကျက်တဲမှုရှော့ချနိုင်ဖို့အတွက်မန်တက်ဆောက်လုပ်မှုအရေအတွက်တွေကိုသက်ဆိုင်ရာကရှော့ချခဲ့ပါတယ်အရင်နှစ်ကမန်တက်ပေါင်း50ကျော်ခွင့်ပြုခဲ့ပေမဲ့ဒီနှစ်23ခုပဲခွင့်ပြုပေးမှာဖြစ်ပါတယ်ဒီလိုမန်တက်တွေရှော့ချလိုက်တာအပြင်တခြားအထွေထွေစရိတ်တွေဈေးတက်လာတာကြောင့်မန်တက်လက်မှတ်တွေလည်းရောင်းစည်းအနေငယ်မြင့်တက်လာခဲ့ပါတယ်ဟုတ်ကဲ့ဒါကအခုဒီနှစ
ိုင်းရဈေးကြီးဖြစ်လာတယ်ဆိုတော့9ရက်လေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဘာလို့တရက်စာတွေပို့ထုတ်ရတဲ့အတွက်ဈေးနှုန်းတွေကမန္တလေးတိုင်းပဲတက်ကက်ဈေးနှုန်းကအနည်းငယ်လေးဖြစ်လာတယ်ဟုတ်ကဲ့ကျွန်တော်တို့ဒီစီးပင်းနဲ့ရေကုန်းမျိုးစပယ်သားရေကုန်းတွေထုတ်တဲ့စီးကြက်ချက်အရဆိုပါတော့နေ့နဲ့12နာရီနေ့နဲ့2နာရီအထိကိုရေပိတ်ချိန်ကစားချိန်ရှော့ထားတယ်ပေါ့နော်ဆိုတော့အရင်က12နာရီ2နာရီပဲခုက12နာရီ2နာရီဆိုတော့2နာရီပေါ့ကျွန်တော်တို့ရဲ့စီးကြက်ချက်နဲ့ကြီးပဲလုပ်လို့မှာပါဟုတ်ကဲ့ဒီနှစ်တစ်ကြိမ်မှာအနီနိုရော်တီဥရုကြောင့်ရေရှားပါမှုတွေဖြစ်လာနိုင်တာကြောင့်ရေကစားချိန်တွေကိုလည်းစနစ်တကျစီစဉ်ထားပါတယ်။ဒါ့အပြင်မန်တက်လုံခြုံရေးနဲ့ပတ်သက်ပြီးလည်းမန်တက်စီစဉ်သူတွေနဲ့ပြည်သူ့ရဲတပ်ဖွဲ့တွေပူးပေါင်းပြီးလုံခြုံရေးလှုပ်ဆောင်သွားမယ်လို့ S7 မန်တက်ကပြောပါတယ်။ကျွန်တော်ဒီနှစ်လက်မှတ်ဈေးနှုန်းလေးအောင်အနည်းငယ်လောက်ပဲပြောင်းလဲရှိပါတယ်။ကျွန်တော်တို့ဒီနှစ်က9ရက်ဖြစ်သွားတဲ့အတွက်ကနောက်အခြားအထူးရဈေးတွေအနည်းငယ်တက်လာတဲ့အတွက်ကြောင့်မို့ကျွန်တော်တို့လက်မှတ်ဈေးနှုန်းအနည်းငယ်လေးတော့မြင့်တက်နိုင်ပါတယ်ခင်ဗျာ။ကျွန်တော်တို့မန်တက်ဆောက်တဲ့အခါမှာအခန်းလုံးကိုလုံးဝထည့်သွင်းပြီးတော့ဟိုဆောက်လုပ်ခွင့်မပေးထားပါဘူး။အဲ့ဒါကိုလည်းတင်းတင်းကြပ်ကြပ်တားမြစ်ထားပါတယ်ခင်ဗျာ။ကျွန်တော်လည်းလိုက်နာသွားမှာပါခင်ဗျာ။ Okay ကျွန်တော်လုံခြုံရေးအရာအစိမ့်လောက်ပေါ့နော်ထားထားပြီးရယ်ပြီးတော့ CCTV ကင်မရာတွေထားထားပြီးရယ်ကျွန်တော်တို့ဒီမြို့နယ်ရဲတပ်ဖွဲ့နဲ့လည်းပူးပေါင်းပြီးတော့ကျွန်တော်လုံခြုံရေးကိုစီစဉ်သွားပေးမှာပါခင်ဗျာ။မန်တက်ဆောက်လုပ်ခွင့်ပါမစ်တွေကိုလည်းဘလို့စနစ်နဲ့ရွေးချယ်ချပေးသွားမယ်ဆိုတာကိုတော့သက်ဆိုင်ရာကထုတ်ပြန်ထားခြင်းမရှိသေးပါဘူး။အစိုးရအပြောင်းလဲနဲ့တကြံပွဲတိုက်ဆိုင်နေတာကြောင့်လက်ရှိတကြံမန်တက်ကိစ္စတွေနဲ့ပတ်သက်ပြီးအစိုးရအတွက်ကပဲတာဝန်ယူဆောင်ရွက်ပေးသွားမှာလို့ရန်ကုန်မြို့တော်စီပင်တိုင်ကော်မတီကတာဝန်ရှိသူတဦးကပြောပါရယ်ကျွန်မခိုင်ပန်းနူပါ